ကျွန်တော်မွေးနေ့ရောက်ဖို့အတွက်38ရက်မြောက်အလိုဖြစ်ပါတယ်မကြခင်ဇူလိုင်လ14ရက်နေ့ကကျွန်တော်ရဲ့အသက်40ပြည့်မွေးနေ့ဖြစ်ပါတယ်အဲ့ဒီမတိုင်ခင်မှာကျွန်တော်ရဲ့ဘဝမှာ40အတွင်းမှာကြုံခဲ့တဲ့အတွေ့အကြုံတွေနော်အားကြတဲ့အရာတွေကျွန်တော်ဖြစ်ပျက်ခဲ့တဲ့ဘုရားသခင်ပြုတဲ့အမှုတွေကိုကျွန်တော်ပြောပြနေပါတယ်နော်အဲ့ဒါကအသင်ဘဝအတွက်လည်းကောင်းချီးရမယ်အထူးသဖြင့်တော့ဘုရားသခင်ကိုဘုန်းပေးတာဖြစ်တယ်အဲ့ဘုရားသစ်ကောင်းတယ်ဘုရားတကယ်တတ်နိုင်တယ်နော်ကျွန်တော်ကငငယ်လေးနဲ့16နှစ်သားကနေစတော့ပြီးတော့အမှုတော်မြတ်မှာဆိုရင်24နှစ်လာမယ့်ဒီဇင်ဘာ6ရက်နေ့ဆိုရင်24နှစ်ရှိပါပြီကျွန်တော်ဘုရားကိုတည်ပြီးတော့အသက်ရှင်တဲ့ဘုရားကိုတည်ပြီးတော့ဘုရားသခင်ရဲ့အမှုတော်မြတ်မှာတစ္ဆာရှိရှိဆွဲခေါ်လာတာဆိုရင်24နှစ်ရှိပါပြီဒါကြောင့်ကျွန်တော်အသက်40အတွင်းမှာတော့16နှစ်ကတော့လောကကြီးမှာဘုရားကိုမတည်ပဲအသက်ရှင်ခဲ့တယ်နော်16နှစ်ကတော့24နှစ်ကတော့ကျွန်တော်ဘုရားအတွက်တကယ်ကိုဖျားကိုတည်ပြီးတော့ချစ်ကြောက်ယူတည်ပြီးတော့ဖျားသခင်ရဲ့ဆွဲခေါ်မှုတွင်တည်မှုကြောင့်ကျွန်တော်အသက်ရှင်ခွင့်ရတယ်။ပညာလည်းမတတ်ပါဘူး။ဘာမှပွဲတည်လည်းမရှိပါဘူး။ background လည်းမရှိပါဘူး။ငွေကြေးလည်းမရှိပါဘူး။ကျွန်တော်ဘုံမှာရှိတာဖျားသခင်တပါးတည်းပဲဖြစ်ပါတယ်။အဲ့ဒီဖျားကသာမကောင်းဘူးဆိုရင်အဲ့ဒီဖျားကသာတစ္ဆာမရှိဘူးဆိုရင်အဲ့ဒီဖျားကသာကျွန်တော်ကိုတစ်ချက်လောက်မိသွားပြီဆိုရင်ကျွန်တော်ဒီနေ့ဒီအချိန်ဒီအသက်ရှင်စရာဘာကြောင့်မှမရှိပါဘူး။ညော့ကျွန်တော်ဘုရားရဲ့အောင်မြင်ခြင်းဟာယေရှုပါ။ကျွန်တော်ဘုရားရဲ့ကောင်းကြီးမင်္ဂလာဟာယေရှုပါ။ကျွန်တော်ဘုရားရဲ့အရာခတ်သိမ်းဟာထိုးသခင်ယေရှုပဲဖြစ်ပါတယ်။ဆိုတော့ကျွန်တော်ဘုရားရဲ့အဘဒါရဲ့တပည့်ခံချက်တွေမှာကျွန်တော်ပြောင်းလဲလာတာနဲ့မပြောင်းလဲခင်ပါနော်။ကျွန်တော်မပြောင်းလဲခင်တော့ကျွန်တော်ဖျားမဲ့ဖျားရှိတယ်ဆိုတော့ကျွန်တော်မယုံဘူး။ကျွန်တော်ခုမြင်တဲ့ဝါတော်သဘောကျတယ်။ကျွန်တော်အားကြတဲ့ပုဂ္ဂိုလ်အားကြဆုံးပုဂ္ဂိုလ်ဟာဟစ်တလာတို့မူဆိုလီနီတို့ကျွန်တော်ဉာဏ်သဘောကျသူတို့ရဲ့เนาะအာဒီကာမတ်တို့ဖျားမဲ့ဝါဒီတို့ကျွန်တော်သဘောကျကိုလုံးမကိုရတယ်ကိုစားမကိုဝါတယ်ကိုသွားမကိုရောက်တယ်เนาะလောကမှာဘယ်သူမှလာမလို့ပြီးဘူးဆိုတဲ့เนาะအဲ့ဒီဝါဒဟာကျွန်တော်ထဲမှာအပြည့်ရှိပါတယ်ကျွန်တော်အဲ့လိုစောင်းနေဖတ်တယ်အဲ့ဒီခံယူချက်တွေကျွန်တော်ခံယူတယ်ကျွန်တော်တနေ့ကျရင်เนาะခရီးယန်တွေကိုအဓိကတိုက်ခိုက်မယ်လို့ကျွန်တော်စိတ်ကူးရင်သားတယ်ဘာလို့လဲဆိုတော့ဖျောင်းသွားတာကျွန်တော်မုံနေအရင်ပြင်းစရာကောင်းတဲ့ဖျောင်းသွားတာနော်တတင်းတွေသွားရတယ်ပြီးတော့ကျွန်တော်တို့ရတဲ့ပတ်စံတွေကိုဆယ်ဖို့တစ်ဖို့ဖျောင်းပေးရဒါကတော်တော်မိုက်မဲတဲ့အလုပ်ဖြစ်တယ်ဆိုတော့ကျွန်တော်အဲ့လိုမြင်ခဲ့တယ်တနည်းတစ်ပတ်တစ်ပတ်ဖျောင်းမှာသွားပြီးတော့ထိုင်ရတဲ့ဟာကိုနော်မိဘတွေကိုကြောက်လို့သွားတဲ့အချိန်ရှိတဲ့အတွက်လုံးဝမလုပ်ရှင်ဘူးကြောက်16နှစ်သားပြီးကျွန်တော်ဖျားမဲ့ဝါတယ်ကျန်းစာမဖတ်ဘူးဘူးစွတ်မတောင်းဘူးဘူးကျွန်တော်ဘယ်တော့မှနော်ဖျားနဲ့ပတ်သက်တာမလုပ်ခဲ့ဘူးဘူးစိတ်လည်းမပါဘူးဖျားရှိတယ်ဆိုတာလည်းမယုံတဲ့သူတယောက်ပါအဲ့တော့ဘာဖြစ်လို့အဲ့လိုဖြစ်လဲတော့ကျွန်တော်ဖတ်တဲ့စာအုပ်တွေကျွန်တော်အားကြတဲ့ပုံကိုယ်တွေနော်ဆိုတော့အဲ့ဒီတော့ကျွန်တော်အားကြတဲ့နော်လောကရဲ့အောင်မြင်တဲ့သူတွေပေါ့အစိုးရတွေဟာပြီးတဲ့အခါမှာနော်လုပ်ငန်းရှင်တွေပတ်စံရှိဖို့ပဲတို့ကအဓိကပြောကျွန်တော်ဖတ်တဲ့စာအုပ်တွေကလည်းဘယ်လိုချမ်းသာမယ်ဘယ်လိုအောင်မြင်အောင်လုပ်မယ်ဘယ်လိုမျိုးနော်ထိတ်ဆုံးရအောင်အဲ့ဒါတွေပဲဖတ်တော့ကျွန်တော်အားကြတဲ့ပုံကိုယ်တွေကျွန်တော်ဖတ်တဲ့စာအုပ်တွေကျွန်တော်ပေါင်းသင်းတဲ့အပေါင်းအသင်းတွေဟာကျွန်တော်ပေါ့အများကြီးပုံသွင်းပါတယ်အရေးကြီးပါတယ်ညီကောင်တို့မလားနော်တင်ကိုယ်တိုင်ရောတစ်ပောင်းဝင်ချင်မှာတစ်မိသားစုကိုဘာတွေဖတ်နေလဲအရေးကြီးတယ်ဖတ်တဲ့စာအုပ်တွေအရေးကြီးပါတယ်နားထောင်တဲ့ခြင်းတွေအရေးကြီးပါတယ်เนาะအာကျွန်တော်အဲ့တော့နားထောင်တဲ့ခြင်းတွေကเนาะအာတစ်ခါလေအချစ်တွေကိုယူတော့မယ်လို့เนาะဘဝပြအဲ့ဒါတွေပဲနားထောင်တော့ဘဝမှာတစ်ခါလေအချစ်ကပဲလောကကြီးမှာအကြီးအကျယ်ဆုံးကိုထင်ခဲ့ပါတယ်ဘာလို့နားထောင်တဲ့ခြင်းတွေကြောင့်ဖတ်တဲ့စာအုပ်တွေကြောင့်ဖြစ်တယ်ပြီးတဲ့အခါမှာပေါင်းနဲ့ပေါင်းတဲ့ကြောင့်စပွဲပွဲမှာဒါပဲပြောတယ်เนาะအာတစ်ခါလေဘယ်အာကောင်မလေးတတယ်ဘလူးဟာဘလူးအပြောအာဘယ်အရက်အဲဘဝမှာအဲ့ဒါတွေပဲပြောတဲ့အတိုင်းဝိုင်းလက်ဖေးဆိုင်မှာတကယ်ချင်းနေတိုင်းတော့ဘဝအဲ့ဒါဘဝကြီးလို့ထင်ခဲ့ပါလေပတ်စံကဘဝကြီးလို့ထင်ခဲ့ပါလေမဲ16နှစ်သားကျွန်တော်ကယ်တင်ရင်းရပြီးတဲ့နောက်ပိုင်းမှာထူးဆန်းတာကကျွန်တော်အားကြတာပြီးပြောင်းတော့တယ်ကျွန်တော်အားကြတာဖျားခင်အကြီးကျယ်အသုံးပြုတဲ့မြန်မာပြည်မှာဆိုဆရာမုံတောင်ကိုဆရာဦးစင်လာတော့ဖျားခင်အကြီးကျယ်အသုံးပြုတဲ့ပုံကူကြီးတော့ကဘာမှာဆိုအဲ့တော့ကနိုင်ငံခြားနေလာပြီးစစ်သားပြင်ပေးတဲ့ပါစတာတော့ခရစ်စတိုဖာအလမ်တို့နော်ဆရာဟာကန်ကပစင်တို့တကယ်နမိတ်လက္ခဏာဖျားခင်အသုံးပြုပြီးတော့ကိုရန်တီတူကမြရပြီမဲ့စာအုပ်အဖြစ်ပါစတာဘန်နီဟင်းတော့သူရဲ့မင်္ဂလာပါတန်ရှင်တော်ဝိညာဉ်တော်စာအုပ်ကျွန်တော်ဘဝလုံးဝပြောင်းလဲသွားတယ်ကျွန်တော်အဲ့စာအုပ်ဖတ်တဲ့အခါမှာကျွန်တော်မျက်ရည်တွေကျလာတယ်တကယ်ဝိညာဉ်တော်ရဲ့အထီးတွေခံစားလာတယ်ကျွန်တော်သူ့လိုဖြစ်ချင်လာတယ်နော်ပြီးတဲ့အခါမှာနော်တကယ် ring and bone hero လို့တကယ်ကိုဖျားခင်အသုံးပြုတဲ့ပုံကူကြီးတွေပေါ့နော်သူရဲ့စာအုပ်တွေသူရဲ့ဓာတ်ပုံတွေကြည့်ပြီးတော့လူတန်းပေါင်းများစွာခရစ်တော်စီခေါ်လာတဲ့အခါကျွန်တော်ဘဝရဲ့အားကြတယ်ကျွန်တော်ရဲ့တကယ်ကိုဖြစ်ချင်တဲ့စိတ်တွေကအဲ့ဒီမှာပေါ်လာတယ်ပြီးတော့ကျွန်တော်နားထောင်တဲ့တခြင်းကြီးကွာသွားတယ်အရင်တော့ကတော့နော်တခါလေစိတ်ကကြတဲ့ဟာတွေတတ်တည်မင်းဟာတွေအချစ်ကိုပွဲအခုကျွန်တော်တကယ်နော်ဘုရားသခင်ပြင်ဆင်မဲ့ကျွန်တော်ဘုရားသခင်တတ်နိုင်တဲ့အကြောင်းဘုရားသခင်ပေးမဲ့အဲ့ဒါလုံးဝကျွန်တော်ရဲ့ life change ရောက်ဘဝပြောင်းချင်တယ်ဆိုရင်ကြည့်တဲ့ဟာတွေပြောင်းပလိုက်ပါ
ဖတ်တဲ့စာအုပ်တွေပြောင်းပလိုက်ပါနားထောင်တဲ့အချင်းတွေပြောင်းပလိုက်ပါအတိုင်းဝိုင်းပြောင်းလိုက်ပါအနှုတ်လက္ခဏာပဲပြောတဲ့အတိုင်းဝိုင်းကနေထွက်လာအနှုတ်လက္ခဏာပဲဖော်တဲ့တရားဟောချက်ဒီနားထောင်ပါနဲ့အနှုတ်လက္ခဏာနဲ့ယိုယွင်းနေတဲ့အသင်းတော်မှာမပါပါနဲ့ကျွန်တော်ကလုံးဝအသင်းတော်ပြောင်းမလိုက်အချိန်လုံးစိတ်ညစ်စရာကောင်းတဲ့ပြီးကြီးစရာကောင်းတဲ့တရားဟောချက်တွေနဲ့မဖြစ်နိုင်ဘူးဆိုတဲ့အရာတွေပုံပြင်လို့ပြောတဲ့ဖေသောင်းကတတ်တော့ကျွန်တော်ဘုရားလည်းပုံပြင်လို့ဖြစ်ဒါကျွန်တော်ဘုရားအောင်မပြောတော့ကျွန်တော်လုံးဝဖေသောင်းပြောင်းမလိုက်အချင်းတော်မှာအရင်တော့ဆိုရတဲ့ချစ်စိတ်တကြစီဟလာမြေကြီးပေါ်မှာဒုက္ခစင်းကြီးအဲ့ဒီချင်းနေဆိုတော့အာတခါတဲ့ဖျားတဲ့ကိုရောကောင်းမြတ်ကိုရောကြီးမြတ်စိတ်ဒုက္ခရောက်ချင်မဆားတယ်နော်တခါတဲ့ဖျားတဲ့ခင်အိုဝမ်းမြောက်ကိုရောထနဲ့ဝမ်းမြောက်စားဖို့တောက်ဖို့မရှိရင်ဖျားတဲ့ခင်ကိုချီးမွမ်းမဲ့တဲ့ချင်းနေလုံးဝဆိုရတဲ့ချင်းနေချီးမွမ်းတဲ့ချင်းတော့ပြောင်းမလိုက်အကုန်ပြောင်းလိုက်အတိုင်းဝင်ပြောင်းမလိုက်အရာရာကိုဖျားတဲ့ခင်နဲ့တွားဖို့စက္ကတဲ့အတိုင်းဝင်ပြောင်းမလိုက်ရောဘာဖြစ်လဲတိလားရလက်ကကျွန်တော်ရဲ့အတွေ့အခေါ်နဲ့ကျွန်တော်ရဲ့အပြုအမူချင်းနဲ့အကုန်ပြောင်းလို့ရတယ်နော်ဆိုတော့အဲ့တော့ဖတ်တဲ့စာအုပ်တွေ TL Osborne တကယ်ဘဝကိုပြောင်းလဲစေတယ်တကယ်ကိုကျွန်တော်ရဲ့နော်တင်စရာမြင်စရာစာအုပ်တွေဖတ်ပြီးတော့အနီးကနော်နေရမြင်ရပြီးအပတိုင်းမြင်ရပြီးအားကြဆံမှုတော့သူရဲ့တရားဟောချက်တွေသူရဲ့နော်မဖြစ်နိုင်တဲ့အရာတွေကိုစူတောင်းတဲ့ဖျားခင်တက်လုံနိုင်တဲ့အရာတွေပြီးတော့သူရုံကြီးနဲ့ရှောက်လန်းတဲ့အရာတွေသူရဲ့ခေါင်းဆောင်မှုတွေအဲ့ဒါတွေကြည့်ပြီးတော့ဘဝမှာဘာဖြစ်လာလဲတနည်းကြိုင်ငါဆံမုံတောင်းလို့ဖြစ်လာမယ်တနည်းကြိုင်ငါဆရာဦးဇင်လာလို့ဖြစ်လာမယ်တနည်းကြိုင်ငါဒီလိုမျိုးပါစတာဘန်ဟင်းလို့ဖြစ်လာမယ်အားကြမှုပြောင်းသွားတယ်အားကြမှုလုံးဝပြောင်းသွားပြောင်းကျွန်တော်ညီကောင်မလေးကျွန်တော်အားပေးခြင်းနဲ့ကျွန်တော်ကဘဝ life changing မှာเนาะအသင်းတော်ပြောင်းသွားတာတကယ်ကိုထိရောက်တဲ့အရာပဲဆိုရဲ့တခြင်းနေနားထောင်တဲ့တခြင်းနေเนาะပြောပါဇက်ကပြောတာတွေအရင်တော့ကတော့စိတ်ညစ်တဲ့သိခြင်းနဲ့ပြောကြီးစိုးလို့ပဲဘုရားတတ်နိုင်တယ်ပြောင်းပလိုက်အကုန်ပြောင်းသွားတယ်เนาะပြီးတော့အတိုင်းဝိုင်းဒီနော်လည်းဖေးတယ်မှာထိုင်ပြီးတော့ဟိုမင်းကလေးဒီမင်းကလေးဟိုနော်လောကဒီလောကဟိုအရက်အဲ့ဒီပြောတဲ့အတိုင်းပဲမတော်တော့တွားရင်လည်းကျွန်တော်ကတော့တသက်ကြီးခံတယ်ဘုရားကောင်းမြတ်ခြင်းကြောင့်ပြောသူတို့လည်းကုန်ထွက်ပြေးသွားတယ်သူတို့လည်းကျွန်တော်လာရင်မကြိုက်တော့ဘူးလို့သူတို့ရဲ့ဝိုင်းပြတ်ဖီးပြတ်သွားကျွန်တော်အဲ့ဒါတွေနော်လုံးဝပြောင်းပလိုက်တယ်အပြောအဆိုတွေပြောင်းပလိုက်တယ်အဲ့တော့ကျွန်တော်ဝိုင်းပြောင်းကျွန်တော်ဘာတွေဘယ်ဝိုင်းမှာတုံ့ပြန်တော့တဲ့ဝိုင်းရောက်သွားတယ်ဖုံးစဲတွေရောက်သွားတယ်ပြီးတဲ့အခါမှာသူတို့တွေတင်ကြားတဲ့ဘုရားကောင်းမြတ်တဲ့တင်ကြားတဲ့ဟာတွေကိုလည်းအဲ့တင်ကြားတဲ့ဘယ်မှာတင်လဲတွားတယ်ကျူရှင်နေလုံးဝဟိုမတက်တာတော့မဟုတ်ဘူးတချို့ချိန်မှာကျွန်တော်ကျူရှင်နေမတက်ပဲနဲ့တင်တဲ့တော့တယ်နှုတ်တော့တော့ကျွန်တော်ရဲ့အထက်မှာပြင်းပြမှုအဲ့ဒါဖြစ်လာရောက်ကျွန်တော်အားပေးခြင်းနဲ့တင်းရဲ့ပန်းတိုင်ပြောင်းခြင်းနဲ့အောင်မြင်မှုပြောင်းခြင်းနဲ့ရလက်ပြောင်းခြင်းနဲ့ကောင်းချီးမင်္ဂလာပြောင်းအသက်တာပြောင်းလဲခြင်းနဲ့ဆိုရင်ပြောင်းရမယ့်အရာတွေရှိတယ်အလိုလိုတော့ပြောင်းမှာမဟုတ်ဘူးအလိုလိုတော့နင်းထိုင်ရင်းနဲ့ပြောင်းသွားမှာမဟုတ်ကိုယ်ကနေပြီးတော့နှထောင်းတဲ့ချင်းပြောင်းပြပါဖတ်တဲ့စာအုပ်ပြောင်းပြပါအားကြတဲ့ပုံစံတွေပြောင်းပြပါနော်ကိုထိုင်နေထိုင်နေဟိုနေရာတွေပြောင်းပြပါအပေါင်းအသင်းတွေပြောင်းပြပါတကယ်ဘဝမှာအဲ့ဒီနေရာတွေပြောင်းပြလိုက်တဲ့အခါမှာဘာဖြစ်လာလဲဆိုရလက်ပြောင်းသွားတယ်အရင်တော့ကဘဝရှုံ့နေခြင်းနဲ့ဆင်းရဲခြင်းနဲ့နော်တကယ်ကိုစုပ်ပြတ်တဲ့ဘက်ကိုဦးတည်မိမယ်အဲ့ဒါတွေပြောင်းလိုက်တဲ့အခါရလက်ပြောင်းသွားတယ်ဘုရားသခင်အမှုတော်မြတ်မှာနော်ကြီးကြီးမားမားဘုရားသခင်အသုံးပြုတဲ့အနေနဲ့ဘောလာရတယ်ကျွန်တော်ညကမှာကျွန်တော်အပီဂျင်းနဲ့တင်းတက်လာမှာလေကျွန်တော်ဒီနေ့ဒီလိုမျိုးအောင်မြင်တဲ့ဖျားအသုံးပြတဲ့သူဖြစ်ဖို့တစ်ချိန်လုံးကအပြောင်းလဲတွေစားလုပ်ခဲ့ရတယ်တတိလူတင်တဲ့အပြောင်းလဲတွေစားလုပ်ခဲ့ရတယ်ဒါပေမဲ့အခုတော့အချစ်ကြီးပြောင်းသွားပြီမြင်းပြိုင်တဲ့ကြောင့်တလက်မလောက်နော်ဟာရင်တော့မှအိုးတခါတဲ့အဝေးကြီးရောက်သွားရင်မိုင်ပေါင်းလဲသွားပြီအဲ့လိုကကျွန်တော်ဘောနည်းနည်းပဲစားပြောင်းမှာနည်းနည်းကြီးစားပြောင်းမှာအဲ့နည်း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 ပြောင်းတဲ့အရာကအချိန်ကြာလာတဲ့အခါမှာအခုဆိုရင်24နှစ်ရှိပြီ။ကျွန်တော်ကယ်တင်ကြီးရပြီးတော့အမှုတော်ညမှာလမ်းလျှောက်တာ။အများကြီးပြောင်းသွားပြီ။အများကြီးပြောင်းသွားပြီ။နော်။ကျွန်တော်ညီကောင်တို့လည်းကျွန်တော်အားပေးခြင်းနဲ့ကျွန်တော်ဘဝမှာဖျားတဲ့ခင်ကကျွန်တော်ဘဝနော်အပြောင်းလဲလုပ်နေဆိုတာကအရင်ဆုံးစီးရဲခြင်းချင်းချမ်းသာခြင်းကျွန်တော်ဟိုမချမ်းသာခြင်းနဲ့ဂျူးတဲ့ချမ်းသာခြင်းမဟုတ်ပါဘူး။အတွေးခေါ်တွေအပြောဆိုတွေခံစားချက်တွေအားလုံးပြောင်းသွားတော့။အရေးကြီးတယ်။လူတစ်ယောက်ရှင်သန်ဖို့အတွက်အဲ့မှာသူရလေပတ်ဖို့လေသူရရေးချီလူတယောက်အောင်မြင်ဖို့တဲ့အတွေးရေးချီပါလေမိတ်ဆွေရမှန်ကန်တဲ့အတွေးမှန်ကန်တဲ့တွေးခေါ်မှုနှုတ်ပေါ်နေပါစေဖြတ်ကောင်းကြီးပါစေ